လောင်းကပဲချစ်သူနဲ့ဆေးစပ်ထားတဲ့သတင်းမီဒီယာတထေကြီးရူပတ်မာတော့ဟာငါးချိန်မြောက်ဖြစ်နေလက်ထပ်လိုက်ပြီလို့သူ့ရဲ့သတင်းမီဒီယာကုမ္ပဏီ News Corp ကဇွန်လ2ရက်နေ့ကပဲအတည်ပြုသွားပါတယ်။ American Fox သတင်းဌာနနဲ့ News Corp ကုမ္ပဏီဥက္ကဋ္ဌဟောင်းရူပတ်မာတော့ဟာသူ့ရဲ့ချစ်သူအလိနာဇကိုဗာနဲ့ကယ်လီဖိုးနီးယားပြည်နယ်ကမာတော့ပိုင်းမိုရာဂါစပြစ်ချန်ကြီးထဲမှာဇွန်လ1ရက်နေ့ကပဲမင်္ဂလာပွဲကျင်းပပြီးတော့လက်ထပ်ထိမ်းမြှောက်လိုက်တာဖြစ်ပါတယ်။သူတို့သမီးကရုရှားနိုင်ငံကအသက်68နှစ်အရွယ်အငိမ့်စားမော်လီကျူးဆိုင်ရာဇီဝဗေဒပညာရှင်မှာမင်္ဂလာမောင်နှံပြုံးပျော်နေတဲ့ပုံတွေကို News Corp ကထုတ်တဲ့တပ်ပုံတွေမှာတွေ့ရပါတယ်။သူတို့မောင်နှံဟာမနစ်ကမက်လာမှာဆီဆက်ခဲ့တာဖြစ်ပါတယ်။ဒီမတိုင်ခင်ကတော့တထေးကြီးမာတော့ကရုပ်ရှင်မင်းသမီးမော်ဒယ်ဂျယ်ရီဟောနဲ့လက်ထပ်ထားတာပါ။သူတို့2006ခုနှစ်မှာယူခဲ့ကြပြီးတော့2022ခုနှစ်မှာကွာရှင်းခဲ့တာဖြစ်ပါတယ်။အခုသူနောက်ဆုံးယူလိုက်တဲ့သူတို့သမီးအလိနာဇကိုဗာကလည်းအရင်ကအိမ်အောင်ရှိပါတယ်။စွန့်ရင်လုပ်ငန်းတန်းထောင်ကျွယ်တတိကြီးလက်ဖြင့်ရုရှားနိုင်ငံရဲ့သမားလည်းဖြစ်တဲ့အလက်ဇန်ဒါဇကိုဗာနဲ့ပေါင်းသင်ခဲ့တာပါ။သူတို့နှစ်ဦးရဲ့သမီးဒက်ရှာကလည်းရုရှားဘီလီယံနာရိုမန်အဘရာမော့ဗစ်သူကတော့အရင်ကချဲလ်ဆီဘောလုံးအသင်းပိုင်ရှင်ဖြစ်ပါတယ်။အဲ့ဒီသူနဲ့အိမ်အောင်ကျပြီးတော့အခုတော့ကွဲသွားခဲ့ပါပြီ။တတိကြီးရူပတ်မာတော့က Fox News သတင်းဌာနမိခင်ကုမ္ပဏီနဲ့News Corp Media ကုမ္ပဏီချုပ်ရဲ့အကြီးအကဲနေရာကနေပြီးတော့မနစ်ကစက်တင်ဘာမှအနားယူလိုက်တာဖြစ်လို့သူ့ရဲ့290တာကာလာရှိတခြားသတင်းမီဒီယာလုပ်ငန်းရှင်ဘဝကိုအောင်မြင်မြင်နဲ့နေကုန်ချုပ်ခဲ့တာဖြစ်ပါတယ်။အခုလက်ရှိမှာသူ့ရဲ့သားကသူ့နေရာမှာဆက်ခံနေပြီးတော့ခေတ်သစ် American နိုင်ငံရေးကိုကူညီပုံဖော်တဲ့ဒီမီဒီယာလုပ်ငန်းကြီးတွေကိုဆက်ပြီးတော့ဦးစီးနေတာပါ။တတိယကြီးမှာတော့ကသူ့ရဲ့မွေးစာတီ Australia မှာသတင်းစာလုပ်ငန်းတစ်ခုကို1952ခုနှစ်မှာပါကင်စီကအမွေရခဲ့တာပါ။နောက်ဆယ်စုနှစ်တွေအတွင်းမှာတော့သူကအမေရိကန်ပြည်ထောင်စုနဲ့ဗြိတိန်နိုင်ငံမှာထင်ရှားတဲ့သတင်းနယ်ဖျော်ဖြေလုပ်ငန်းကြီးဖြစ်အောင်လို့စွမ်းဆောင်နိုင်ခဲ့ပါတယ်။အမေရိကန်က The Wall Street Journal သတင်းစာနဲ့ဗြိတိန်က The Times သတင်းစာတို့ပါဝင်ပါတယ်။သူပိုင်တဲ့ Fox ရုပ်သံသတင်းလိုင်းကလည်း1996ခုနှစ်မှာစတင်ထူထောင်ခဲ့ပြီးတော့အထူးအောင်မြင်တာပါ။အမေရိကန်ပြည်ထောင်စုမှာတမျိုးကြောဝါဒီလူထုပြည်သက်နဲ့နိုင်ငံရေးသမားတွေကြမှာအထူးရေပန်းစားပြီးတော့ဒီနေ့ကို24နာရီအချိန်ပြည့်ထုတ်လွှင့်ပေးနေတဲ့သတင်းဌာနဖြစ်ပါရဲ့ရှင်။ကမ္ဘာကျော်တောင်ကိုရီးယား K-pop အဖွဲ့ဖြစ်တဲ့ BTS အဖွဲ့တွေက RM သူ့ရဲ့သချင်းသစ်တွေဂီတဗီဒီယိုထုတ်လိုက်ပါတယ်။သူတယောက်တည်းတည်ဆိုတဲ့ဒုတိယမြောက် Day Album Right Place Wrong Person ကိုမေလ24ရက်နေ့မှာထုတ်လိုက်ပြီးတော့မေလအခုံမှာတော့သူ့ရဲ့အဲ့အခွေရေကတချင်းဒိုမိုတာချီတချင်းကိုဗီဒီယိုဖြစ်နဲ့ထုတ်လိုက်ပြီးတော့အဲ့ဒါလေးပုံမြောက်ဗီဒီယိုဖြစ်ပါတယ်။ဒီတချင်းနဲ့ပတ်သက်ပြီးတော့ကြေညာချက်ထုတ်ထားတာမှာတော့ hip hop အမျိုးအစားဒီတချင်းကလူငယ်တယောက်ဥမင်လှိုင်ကောင်းတဲ့ကနေပြီးတော့အပြင်ကိုထွက်နိုင်ဖို့အခက်အခဲမျိုးစုံတွေ့ကြုံပြီးတော့နောက်ဆုံးအပြင်လောကရောက်လာပြီးတော့မှအဲ့လှိုင်ကောင်းတဲ့ကိုပြန်ရောက်သွားတဲ့အကြောင်းရေးဖွဲ့ထားတယ်လို့ပြောပါတယ်။ဒီတချင်းဗီဒီယိုကိုဂျပန်ဒါရိုက်တာပန်နကီကရိုက်ကူးပြီးတော့ဒီ director က RM ရဲ့နောက်ထပ်တခြင်းတစ်ပုဒ်ဖြစ်တဲ့ Grind ကိုလည်းရိုက်ကူးပေးသူပါ BTS အဖွဲ့ခေါင်းဆောင်ဖြစ်တဲ့ RM နာမည်ရင်းက Kim Namjoon ဟာအသက်29နှစ်ရှိပြီးတော့ကမ္ဘာကျော် fashion တစ်စိတ် Bottega Veneta ရဲ့ပထမဆုံးချစ်ကြည်ရေးတန်တမန်ဖြစ်ပါတယ်သူကဒီဇင်ဘာလ17ရက်နေ့ကပဲစပြီးတော့စစ်မှုထမ်းနေပါတယ်တောင်ကိုရီးယားနိုင်ငံမှာကအသက်18နှစ်နဲ့အသက်28နှစ်ကြားကျန်းမာတန်ဆွမ်းတဲ့အမျိုးသားတိုင်းတစ်နှစ်ခွဲကနေပြီးတော့နှစ်နှစ်ကြားစစ်မှုထမ်းရတာဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံကအနုပြုလက်နက်ပိုင်မြောက်ကိုရီးယားရန်ကအမြဲရှိနေတာပါ။အခုလောလောဆယ် BTS အဖွဲ့သားတွေအားလုံးလည်းစစ်ထမ်းမှာဖြစ်ပါတယ်။ BTS အဖွဲ့ဟာအမေရိကန်အကောင်ဆုံးတင်းစင် Billboard Hot အဖြစ်ဆုံးသချင်းပုတ်တရားစင်မှာထိပ်ဆုံးနံပါတ်1ရတဲ့ပထမဦးဆုံးနဲ့တခုရသောကိုရီးယားအဖွဲ့ဖြစ်ပါတယ်။သူတို့ရဲ့ Dynamite Button နဲ့ My Universe သချင်းတွေကအမေရိကန် Billboard စီးရင်ထိပ်ဆုံးရောက်သချင်းတွေဖြစ်ပါတယ်။Grammy ဂီတဆူတွေတစ်ကြွရွေးခံရတဲ့ဆင်းမှာပါတာလေတောင်ကိုရီးယားအဖွဲ့သူတို့တစ်ဖွဲ့တည်းရှိပါတယ်သူတို့ကတေးအယ်ဘမ်ပေါင်းတန်း30ကျော်ရောင်းချထားရပါတယ်ရှင်